ချမ်းပြင်းနယ်တောင်ပိုင်းစီဆိုင်မြို့နယ်မှာအာဆီယံတန်တမန်တွေလိုက်ပါလာတဲ့ရင်းနှံတိုက်ခိုက်ခံရမှုတွေကိုရှုံချကြောင်းနဲ့ကျူးလွန်သူတွေတာဝန်ခံရမယ်လို့အာဆီယံထိပ်သီးခေါင်းဆောင်တွေကကြေညာချက်ထုတ်ပြန်ပါတယ်။ဒီနေ့မေလ10ရက်နေ့ကအင်ဒိုနီးရှားနိုင်ငံမှာကျင်းပနေတဲ့52ကြိမ်မြောက်အာဆီယံထိပ်သီးခေါင်းဆောင်တွေရဲ့အစည်းအဝေးမှာကြေညာချက်ထုတ်ပြန်လာတာဖြစ်ပါတယ်။မြန်မာနိုင်ငံမှာဆက်လက်ဖြစ်ပွားနေတဲ့အကြမ်းဖက်မှုတွေကိုအလွန်စိုးရိမ်သလိုချက်ချင်းရပ်တန့်မှုနဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေကိုလုံခြုံစွာအချိန်နဲ့တပြေးညီပေးအပ်နိုင်မှုတင့်လျော်တဲ့ပါဝင်ကျင်ဖန်နီးဖို့တိုက်တွန်းတယ်လို့ကြေညာချက်မှာဖော်ပြပါရှိပါတယ်။အာဆီယံလက်ကျဥက္ကဋ္ဌအင်ဒိုနီးရှားနိုင်ငံရဲ့မြန်မာရေးနဲ့ပတ်သက်ပြီးသက်ဆိုင်ရာသူအားလုံးနဲ့ထိတွေ့ဆက်ဆံမှုအပေါ်ထောက်ခံကြောင်းနဲ့အာဆီယံဘုံသဘောတူညီချက်5ရပ်ကိုအကောင့်ထည့်ဖော်ဖို့လည်းတိုက်တွန်းထားပါတယ်။လက်ရှိကျင်းပနေတဲ့အာဆီယံထိပ်သီးအစည်းအဝေးမှာမြန်မာနိုင်ငံကိုစားပြုနေရာကိုလစ်လပ်ထားပြီးမြန်မာရေးနဲ့ပတ်သက်ပြီးဆွေးနွေးဖို့ရှိတယ်လို့လည်းသိရပါတယ်။တန်တမန်ရင်းနှံတိုက်ခိုက်ခံရတဲ့နေရာဟာစစ်ကောင်စီတပ်ထိန်းချုပ်ထားတဲ့နေမြေတွင်ဖြစ်ပွားခဲ့တာဖြစ်ကြောင်းနဲ့လက်တလော့ချိန်နေရှုပ်ထွေးနေပေမဲ့စုံစမ်းစစ်ဆေးမှုတွေစတင်လှုပ်ဆောင်နေပြီလို့အမျိုးသားညီညွတ်ရေးအစိုးရ NUG ကမေလ9ရက်နေ့မှာထုတ်ပြန်ထားပါတယ်။